ရှောက်ပါများလမ်းဖြစ်တာပဲဆိုတော့ကောင်းစင်လေးပြောမှာပါဘုန်းကြီးတို့လူတိုင်းလူတိုင်းဘဝအစမှာခက်ခဲမှုဆိုတာတွေကိုရင်ဆိုင်ကြတဲ့အခါမှာစိတ်ပြတ်မယ်အားငယ်မယ်ဘယ်လိုဆက်သွားမှမသိတယ်လမ်းပျောက်တာမျိုးတွေဖြစ်တတ်တယ်အဲ့တော့ဖြစ်တတ်တဲ့အခါမှာအရေးကြီးတဲ့အချက်ကကိုယ့်ရဲ့လိုအပ်ချက်ကိုယ်လိုအပ်ချက်ကိုအရင်ဖြည့်ဖို့ကြိုးစားတာအကောင်ဆုံးပဲ။ငယ်ဘဝမှာဆိုလူငယ်တွေအနေနဲ့ဆိုလို့ရှိရင်ပို့ပြီးတော့စိတ်ထဲမှာထားတဲ့အချက်ကလိုတာတွေအကုန်ဖြည့်နေမယ်။မိဘကကြောင်းထားပေးနိုင်တော့အချိန်အခွင့်ရေးပေးတော့အချိန်အခွင့်ရေးတွေဟာအများအားလာတာမဟုတ်ဘူး။အဲ့တော့ကြောင်းတက်နိုင်တဲ့အချိန်မှာရတဲ့ပညာတွေနောက်သင်တန်းတက်တာတွေစသည်ဖြင့်ဖြည့်သင့်တဲ့လူဘဝအတွက်ကိုအားကိုအမြင်ပညာရပ်တွေအများကြီးရှိတယ်။ကိုကျင်လည်မဲ့နယ်ပယ်အတွက်လိုအပ်တဲ့အရေးအချင်းလက်ယုံးရည်နှလုံးရည်ခန္ဓာကိုယ်နဲ့ရင်းရတဲ့အရေးအချင်းကစပြီးတော့စိတ်ဓာတ်အရေးအချင်းဉာဏ်အရေးအချင်းဒီအရာတွေအကုန်လုံးကိုပြည့်နေအောင်ဖြည့်ထားတာကောင်းတယ်။အဲ့လိုပြည့်နေအောင်ဖြည့်ထားတဲ့အခါကျလို့ချင်းဘဝတိုက်ပွဲဝင်တဲ့အခါကျရင်လက်နက်အစုံအလင်လို့ပြောလို့မရတော့လည်းပဲတိုက်စရာလက်နက်ရှိတယ်လို့တော့ပြောလို့ရတယ်အဲ့တော့အားငယ်တဲ့အခါမျိုးတွေကျုံလာကြပြီဆိုလို့ရှိရင်လုံမြဲတိုင်းအလုပ်ကိုတိတက်ပို့ပြီးတော့အားစိုက်ပြီးတော့အလုပ်လုပ်ပါလို့ပြောချင်တယ်လမ်းမပေါက်တဲ့နေရာတွေတောထူတဲ့နေရာတွေအဲ့နေရာတွေကိုလူတွေရှောက်ပါများရင်လမ်းဖြစ်သွားတာပဲဘလောက်ခက်ခဲတဲ့နေရာပဲမဆိုလူတွေရောက်ပါများရင်လမ်းဖြစ်သွားတတ်တာသဘာဝပဲအဲ့တော့ဒီဘဝမှာလည်းပဲအလုတ်လုတ်ရတဲ့နေရာမှာအရာထင်လာဖို့ဆိုတာကျိန်ဖန်များစွာလုံရင်ဖြင့်အရာထင်လာတာပဲအောင်မြင်မှုရလာကြတဲ့ဆိုတဲ့သူတွေဟာကြာရှုံးမှုတွေကြုံခဲ့ကြတဲ့သူတွေကြီးပဲတစ်ချိန်မဟုတ်တစ်ချိန်စိတ်တကြမှုတွေကြုံခဲ့ကြတဲ့သူတွေကြီးပဲတစ်ချိန်မဟုတ်တစ်ချိန်အားငယ်မှုတွေစိတ်ဖိစီးမှုတွေကြုံခဲ့ကြတဲ့သူတွေကြီးပဲအဲ့ဒီအရာတွေကိုတွန်းလှန်ပြီးတော့သူလုံးဝမဲ့အလုတ်ကိုတော့မရက်လိုက်ကြဘူးအဆက်မပြတ်ဆက်ပြီးတော့လုပ်ကြတယ်။အဲ့ဒီအဆက်မပြတ်ဆက်ပြီးတော့စူးစမ်းနေကြခြင်းကသူတို့ရဲ့ခွန်အားတွေဖြစ်လာတယ်။သူတို့ဘဝအတွက်လက်နက်တွေဖြစ်လာတယ်။အများအားပဝန်းကျင်မှာတွေ့နေတဲ့အရာတွေကိုသူတို့ကအခွင့်အရေးလို့မြင်တတ်တယ်။အဲ့ဒီအခွင့်အရေးကိုရဖို့ရလည်းပဲဖြည့်ဆွမ်းရမယ့်ရိတ်ခါကိုလည်းဖြစ်တတ်တယ်။ဘလို့နေနဲ့ဖြစ်ဖြစ်ရအောင်အဲ့ဒီအရေးချင်းတွေကိုရအောင်ဖြစ်တယ်။ဘလောက်ဒုက္ခခံရအဲ့ဒုက္ခတွေခံပြီးတော့အရေးချင်းတွေရအောင်ဖြစ်တယ်ဘဝအစမှာတော့ဘယ်သူမှတခါတည်းတန့်ပြီးတော့ဖြစ်စေတည်းရင်းနဲ့ဖြစ်သွားကြတဲ့သူဘယ်သူမှမရှိဘူးတခြင်းဆိုတဲ့သူပဲဖြစ်ဖြစ်လက်သမားအလုပ်လုပ်တဲ့သူပဲဖြစ်ဖြစ်သင်ရတယ်သင်ရင်းနဲ့ကျွမ်းကျင်အောင်လုပ်ရတယ်ဆိုတဲ့အချက်ကတော့မမေ့နိုင်လုပ်တော့လုပ်ကြတယ်သင်တော့သင်ကြတယ်ကျွမ်းကျင်အောင်မလုပ်ကြဘူးထက်ခါထက်ခါမလုပ်ချင်းပေါ့ထက်ခါထက်ခါမသုံးသပ်ချင်းထက်ခါထက်ခါမလေးကျင်ခြင်းဟာတခါလောက်လျှောက်ပြီးတော့ရပ်ထားတာမျိုးနဲ့တူတယ်။နောက်တစ်ခါပြန်လျှောက်တော့လည်းတော့တော့ပဲ။နောက်တစ်ခါပြန်လျှောက်တော့လည်းဆူရဆူပဲ။ဒီလိုမျိုးဖြစ်တယ်။အဲ့တော့ကိုကအကျင့်များစွာလုပ်ရတယ်။အကျင့်များစွာလေးကျင်ရတယ်။အကျင့်များစွာပြိုးထောင်ရတယ်။လောကီဘက်ပဲဖြစ်ဖြစ်လောကုတ္တရာဘက်ပဲဖြစ်ဖြစ်တရားအားထုတ်တာတော့တစ်ချက်ကလေးအားထုတ်ပြီးရင်အကြာကြီးရပ်ထားလို့မရဘူး။အကျင့်များစွာကျင့်ရတယ်။အကျင့်များစွာအားထုတ်ရတယ်။အဲ့လိုဆိုတော့ထက်ခါထက်ခါသာကိုလိုရမယ့်အလုပ်တွေကိုသာလုပ်ပါဖြည့်ဆွမ်းရမယ့်အရေးချင်းတွေကိုဖြည့်ဆွမ်းပါပြီးရင်လေ့ကျင့်မှုကိုဘယ်တော့မှမရက်ပါနဲ့လေ့ကျင့်မှုလေ့လာမှုဒါတွေကိုထက်ခါထက်ခါမသိမချင်းသာဆက်ပြီးတော့လုပ်နေပါဖြစ်ကိုဖြစ်လာရမယ်အရာထင်လာပါလိမ့်မယ်လို့ပြောချင်တယ်ဒါကြောင့်ကဘာသူကဘာသားအပေါင်းစိတ်တက်ကြမှုတွေမရှိကြပဲလှုပ်ရှားအလုပ်ကိုအမြဲတမ်းဆက်တိုက်လုပ်နေကြရင်ဖြင့်အားရကျင်နဲ့လောက်တဲ့အနေအထားတစ်ခုကိုရောက်နိုင်ကြပါစေ။အောင်မြင်ပျော်ရွှင်ကြပါစေလို့ဆုတောင်းပေးပါနဲ့အားလုံးအေးချမ်းကြပါစေ။